ပြည်သက်ရဲ့အချက်တွေနဲ့အမြဲတမ်းအကယ်ဒမီရနေတယ်လို့ဆိုလာသူကတော့မတ်ပုတ်ကျွတ်ဆိုတဲ့စက်ကောင်နဲ့လွန်ခဲ့တဲ့15နှစ်ကျော်ကပြည်သက်ရင်းနဲ့ရောက်ခဲ့သူခိုင်တင်ကြည်ပါဒီနှစ်အကယ်ဒမီကိုဆုံးဖြူကားနဲ့ရမယ်လို့တစ်ပြေးနေတဲ့ပေါ်ပြည်သက်ကသူ့ကိုရသေးခြင်းမလားဆိုတဲ့စိတ်နဲ့တင်တန်နေပါပြီလို့ဆိုပါတယ်သူ့ရဲ့ပထမဆုံးအကယ်ဒမီချူးကျွန်စုဒီဇင်ဘာ29ရက်နေ့မှာတကယ်ရခဲ့ရင်တော့ပြည်သက်နဲ့အတူပျော်ရွှင်မိမှာဖြစ်ပေမဲ့မရခဲ့ရင်လည်းပြည့်တက်မြတ်တာနဲ့တင်အကယ်ဒမီတွေရနေလို့ဆိုပြီးစိတ်နဲ့ဖြစ်မယ်လို့ခိုင်တင်းကြီးကကမာယုတ်မီဒီယာကိုတည်တံ့ပြောပြပါဗျ။ဟိုမာဒီအင်တာနက်မှာပုံလေးတွေတင်နေဆိုလဲဒီပုံအောက်ကနေပြီး comments လေးတွေရပါတော့ဒီအကယ်ဒမီနဲ့ပတ်သက်ပြီးတော့ရစေခြင်းနဲ့ comments တွေအများကြီးတွေ့ရတယ်။အဲနောက်ပြီးကြတော့သူတို့ဖရားလည်းအများနဲ့ချစ်ခိုးပြီးဆူတောင်းနေပေါ့နော်။ကယ်မီဘက်ကနီးလာပြီးအမပဲရရမယ်အမပဲရစေခြင်းနဲ့အဲ့လိုတွေရေးကြတော့အရန်ကိုကြည်နူးပါတယ်။အိုးအဲ့လောက်တောင်မှပဲရစေခြင်းမလားဆိုတဲ့စိတ်နဲ့အမတန်နေပါပြီ။မရခဲ့ရင်လဲအမဒီပြိတ္တရဲ့မြတ်တာနဲ့ကိုအမနေလို့ရသွားပါပြီမြမအစိုးရရဲ့ဝင်ရောက်ဆွတ်ဖက်မှုရှိပဲပထမဆုံးချိန်ထူးချွန်စုရွေးချယ်မှုနဲ့အကယ်ဒမီပွဲကျင်းပမယ်ဒီနှစ်အတွက်ကတော့အပြောင်းလဲအသစ်တွေနဲ့ရင်ခွန်တန်အသစ်တွေထဲမှာမြို့သမီးတယောက်ဆောင်ထူးချွန်စုဖြစ်ခိုင်တင်းချင်တဲ့အတူတက်ပြင်းနေတဲ့နောက်တစ်ယောက်ကတော့တင်စာဝင်းပြောပါစကားတင်စကားတွေနဲ့သူပါနေပေမဲ့သူ့ရဲ့စီနီယာအမတွေကပဲရစီချင်တယ်လို့သူကဆိုပါတယ်တယောက်ဆောင်တိုင်းအားလုံးမမောတဲ့အကယ်ဒမီစုကိုလိုချင်ပေမဲ့ဒါဟာကန်တရားနယ်လေဆိုင်တာကြောင့်လူချင်းမမဲအခွင့်အရေးတိတ်မရှိဘူးလို့ပြောပါတယ်။ကျွန်တော်တော့ဒီနှစ်မှာအဲ့လောက်ရှိရှင်မခုံပါဘူး။အဲကိုထက်ကြီးရဲ့စီနီယာကိုကြီးရဲ့မအကြီးကိုရရစေချင်ပါတယ်။ဘာသူမဆိုဒီလောကရဲ့စဝင်လာလို့ဆိုမလူချင်တဲ့သူစားမရှိဘူး။ဒါလည်းလူချင်တာပေါ့နော်။ဒါပေမဲ့လည်းဟိုအခွင့်အရေးတော့တိတ်မရှိသေးဘူးလို့ပြောရမှာပေါ့။ကအနုပညာလုပ်တွေဆက်လုပ်ခဲ့ရအခုချိန်ဒီတော့အားပေးလာတဲ့အတွက်အရင်ကျေးဇူးတင်တယ်လို့ပြည်သူ့မျိုးဆက်လက်ပြီးလည်းအားပေးကြပါအောင်လို့ပြည်သက်ကြီးအတွက်အများကြီးကြိုးစားထားတယ်၊ကားကြီးလည်းအများကြီးထားတယ်ထပ်လို့ရှင်လည်းအားပေးပါအောင်အကယ်ဒမီများရှင်မေတန်းသူကတော့အနုပညာမောင်နှမတွေအားလုံးစုံမဲ့ပွဲဖြစ်ပြီးကိုရမယ့်နှစ်မှာပို့ပြီးပြရတယ်လို့အခြားသူတွေရတဲ့နှစ်မှာလည်းဂုဏ်ပြုအားပေးရတာမို့ဝမ်းသာပီတိဖြစ်ရတဲ့ပွဲပါလို့ဆိုပါတယ်သူ့ရဲ့ပြည်သက်အတွက်နှစ်သစ်မှာကျမ်းမာချမ်းသာပြီးစိတ်ပျော်ရွှင်ဖို့ကိုလည်းဆူတောင်းပေးခဲ့ပါတယ်။ကျမ်းမာမြတ်ကြကိုရရလည်းဆိုဘုရားခုံကိုပြခုနာပါတော့။ကျမ်းမာရနေတဲ့အများပျော်လို့ပြတော့ပေါ့။အားပေးရတဲ့နှစ်သစ်တော့ဒီကြည့်ရဖြစ်တဲ့ကိုလေးပြစရာကောင်းတဲ့ပတ်သက်ပါတော့။ဒီနှစ်သစ်မှာဒါပြည်သက်အားလုံးကျမ်းမာချမ်းသာပြီးဆွေးနွေးချမ်းသာကြပါစေလို့ဆက်ဆုံးပါတော့။အကယ်ဒမီရမယ်လို့တစ်ပြေးနေပြီးတကယ်တည်းမရမှလည်းကြောက်တယ်လို့ခိုင်တင်းကြီးကဆိုပါတယ်။တကယ်လို့အကယ်ဒမီနဲ့လွဲသွားခဲ့ရင်လေပြည့်တက်ကိုကြိုတောင်းမှန်ခြင်းပြီးဒီဇင်ဘာ29ရက်နေ့မှာကံကောင်းမလားကံဆိုးမလားဆိုတဲ့အပေါ်မှာရင်ခုန်နေမိတယ်လို့လည်းပြောပါတယ်။ရှင်လည်းမောနေရတာပေါ့နော်ပြည့်တက်ပြီးတဲ့စုတွေတော့ရနေတာပေါ့နော်နာမည်ကြီးပြီးတော့မရမှလည်းကြောက်တယ်ပြည့်တက်တွေရဲ့မေတ္တာနဲ့ပြည့်တက်တွေအတွက်လည်းလိုချင်ပါတယ်လွဲသွားခဲ့ရင်လည်းပြည့်တက်တွေကိုဒါကြိုပြီးတောင်းမှန်ထားမှာပေါ့နော်ဒီအမြင့်ဆုံးစုပေါ့အကောင်းဆုံးစုဆိုတဲ့အလေးတော့ဘာလို့မစုလို့ချင်ကြတာပါအမှလည်းလိုတော့လိုချင်ပါတယ်ဒါပေမဲ့လည်းဟိုကံတရားပေါ့နော်29ရက်နေ့ကျမှကံကောင်းမလားကံဆိုးမလားကြည့်အောင်